မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ဘူးဒီဗီဒီယိုဖိုင်လေးမှာဒီဇယ်အင်ဂျင်မျှဝေပြခြင်းဒါကတော့ဒီဇယ်အင်ဂျင်တွေမှာအသုံးပြုတယ်ဟစ်ပလက်လို့ခေါ်တဲ့ဂရုပလက်ရဲ့ပြစ်ချက်ဒီနည်းပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးဒီဗီဒီယိုဖိုင်မျှဝေပြခြင်းဒါပဲဖြစ်ပါတယ်ဒီဇယ်အင်ဂျင်ကြီးကတော့ကွန်ပရက်ရှင်အင်ဂျင်နီရှင်းအင်ဂျင်ကြီးပဲဖြစ်ပါတယ်လောင်စာရောတော့သမဟုလေကိုပင်စတင်ကနေပြီးတော့ဖိချက်လိုက်တယ်ဖိချက်လိုက်တဲ့အချိန်မှာဖိချက်ပြီးတော့ หนอเซก็หนีပြီးတော့စီဖြန်းလိုက်တယ်စီဖြန်းပြီးတော့မီးหลောင်ပေါက်ွယ်တဲ့ engine นี่ပဲဖြစ်ပါတယ်ဒါဗိမဲ့ဒီเซล engine นี่ကအေးတဲ့အချိန်မှာဆိုရင်မီးหลောင်ဂန်းရဲ့အပူချိန်ကနှိမ့်ညှိတာဖြစ်တဲ့အတွက်ကိုနှိုးရခက်ခဲစီမှာပဲဖြစ်ပါတယ်ဒါကြောင့်မိုး heat plug လို့ခေါ်တဲ့ glow plug ဒီကိုတတ်ခြင်းပြီးတော့မီးหลောင်ဂန်းကိုအပူပေးတာပဲဖြစ်ပါတယ် မနှိုးခင်မှာဟီပေးတယ်မနှိုးခင်မှာအပူပေးတယ်အပူပေးပြီးတော့မှနှိုးတဲ့အခါမှနှိုးရလွယ်ကူစီမှာပဲဖြစ်ပါတယ်တကယ်လို့ဂရိုးပလက်လို့ခေါ်တဲ့ဟီပလက်ဒီမှာပြည့်ချက်ရှိနေတဲ့အခါမှဒီဇိုင်းအင်ဂျင်ကြီးကနှိုးရခက်ခဲတဲ့ပြဿနာကိုကြုံတွေ့စီနိုင်တာပဲဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့ဟီပလက်လို့ခေါ်တဲ့ဂရိုးပလက်တီကအင်ဂျင်မနှိုးခင်မှာပဲအထုံးပြုကြတာပဲဖြစ်ပါတယ်လည်းလို့ပြီးတာပဲဖြစ်ပါတယ် ဒါပေမဲ့နောက်ပိုင်းမော်ဒယ်မြင့်ကားတွေမှာဆိုရင်ဥမာအနေနဲ့ကုမ္ပဏီစနစ်ကိုအထုံးပြုထားတဲ့ဒီဇိုင်းအင်ဂျင်နီယာမှာဆိုရင် hi-plug တွေကဆက်နွှိုးနေတဲ့အချိန်မှာလဲအလိုလိုပြီးတာပဲဖြစ်ပါတယ်။ဒါကတော့ globe plug လိုခေါ်ရဲ hi-plug တွေပဲဖြစ်ပါတယ်။ဒီဇိုင်းအင်ဂျင်မာကတော့လေးလုံးတွဲအင်ဂျင်ဆိုရင်တော့ globe plug ကလေးလုံးပါဝင်မှာပဲဖြစ်ပါတယ်။တကယ်လို့၆လုံးတွဲအင်ဂျင်ဆိုရင်တော့ globe plug က၆လုံးပါဝင်မှာပဲဖြစ်ပါတယ်။ဒါကတော့ hi-plug လိုခေါ်ရဲ globe plug ရဲ့အတွင်းကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံပဲဖြစ်ပါတယ်။ ဒါကတော့ ground ပဲဖြစ်ပါတယ်။ဒါကတော့အပောင်ပဲဖြစ်ပါတယ်။ဒီနေရာကိုတည့်ရစ်ပြီးလိုက်တဲ့အခါမှာဒီနေရာမှာရှိနေတဲ့ glue plug ကမီးရရဲလာမှာပဲဖြစ်ပါတယ်။မျက်စစ်ပြီးလိုက်တဲ့အခါမှာဒီနေရာကရဲလာပြီးတော့အပူချိန်က80ဒီဂရီဆယ်စီယပ်လောက်ထိရောက်လာမှာပဲဖြစ်ပါတယ်။ဒါကတော့ heat plug လို့ခေါ်တဲ့ glue plug ရဲ့တည့်ရစ်သွဲတန်းထားတဲ့ပုံစံပဲဖြစ်ပါတယ်။ဒါကတော့ခြေလုံးတော့ engine ပဲဖြစ်ပါတယ်။ ဒီနေရာကတော့အပောင်းတွေပဲဖြစ်ပါတယ်ဒါကတော့ globe player relay ပဲဖြစ်ပါတယ် globe player relay ကို ecu ကနေပြီးတော့ထိန်းချုပ်နေတာပဲဖြစ်ပါတယ် ecu ကလည်းတက်ဆိုင်ရာဆန်စာတီးတီးကလာတဲ့အချက်လက်ကိုယူပြီးတော့မှ globe player ဒီကိုထိန်းချုပ်ပြီးတာပဲဖြစ်ပါတယ်ဒါကတော့ globe player တက်စင်ထားတဲ့အနေထားပဲဖြစ်ပါတယ် ini agaro clublet be ဖြစ်ပါတယ်ဒါကတော့ combination ချိန်ပါလို့ခေါ်တယ်မီလောင်ခံတဲ့ကို globelet က डाई ရိုက်ပူပေးတာပဲဖြစ်ပါတယ်တချို့ရဲ့စနစ်ဒီမာကတော့ pre combination ချိန်ပါကိုမီဘူးပေးတာပဲဖြစ်ပါတယ်ဒါကတော့ direct injection စနစ်မှာအသုံးပြုထားတယ် combination ချိန်ပါတဲ့ကို डाई ရိုက်မီပေးတဲ့စနစ်ပဲဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့အနေနဲ့ကားတော်ကိုလှည့်လိုက်ပြီးတော့ online တဲ့ချိန်ပါဆိုရင်ကားရဲ့ဓာိုင်ခွက်မှာ ဒီလိုပုံစံသင်္ကေတလေးကိုတွေ့ရမှာပဲဖြစ်ပါတယ်ဒီလိုပုံစံသင်္ကေတလေးကိုတွေ့နေရတယ်ဆိုလို့ရှိရင်เนาะဒါကဂလို플က်ကစတဲ့လොလုံနေပြီဆိုတော့အတိပ္ပယ်ပဲဖြစ်ပါတယ်တကယ်လို့ဂလို플က်အလုံးမလုံတဲ့အချိန်မှာဆိုရင်ဒီလိုပုံစံမီးလေးကလည်းငိမ့်သွားမှာပဲဖြစ်ပါတယ် glow plug လဲလဲလောက်တာကတော့ timer ပေါ်မှုဒီပြီးတော့5စက္ကန့်6စက္ကန့်လောက်အချိန်ကြာမှပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီဇင်အင်ဂျင်ကိုနှိုးတော့မယ်ဆိုရင်အေးတဲ့အချိန်မှာဆိုရင်တော့ glow plug ကို2ချိန်3ချိန်လောက်တော့သုံးပြည့်တည်တာပဲဖြစ်ပါတယ်ဒါကို heat တိုက်တယ်လို့လဲခေါ်တာပဲဖြစ်ပါတယ် heat ကို2ချိန်3ချိန်လောက်တိုက်ပြီးတော့မှကားအင်ဂျင်ကိုနှိုးတယ်ဆိုရင်နှိုးရလွယ်ကူစီမှာပဲဖြစ်ပါတယ်တကယ်လို့ heat မတိုက်ဖက်နဲ့ဒါလိုက်နှိုးလိုက်တယ်ဆိုလို့ရှိရင်တော့အနေငယ်နှိုးရခက်ခဲမှာပဲဖြစ်ပါတယ် ဒါကြတော့ hi-plug ရဲ့ပြစ်ချက်တွေပဲဖြစ်ပါတယ် grouplet လို့ခေါ်ရဲ hi-plug မှာပြစ်ချက်ရှိနေတဲ့အခါမှာအများဆုံးဖြစ်တဲ့ပြစ်ချက်တစ်ခုကတော့ engine နှိုးရခက်ခဲတဲ့ပြဿနာပဲဖြစ်ပါတယ် engine ကိုနှိုးရတော်တော်လေးခက်ခဲมาပဲဖြစ်ပါတယ်ဒုတိယအချက်အနည်းကတော့မီးခိုးအမဲတွေထွက်တဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်နံပါတ်3အချက်ကတော့ misfire ပြစ်ချက်ကိုလည်းဖြစ်စီနေနိုင်တာပဲဖြစ်ပါတယ်နံပါတ်4အချက်ကတော့ hi-plug snippet မှာပြစ်ချက်ရှိနေတဲ့အခါမှာ engine ချက်မီးကိုလည်းလင်းစီနေနိုင်တာပဲဖြစ်ပါတယ် ဒါကတော့ hip-plus နဲ့မှာပြည့်ချက်ရှိနေတဲ့အခါမှာအများဆုံးကြုံတွေ့နိုင်တဲ့ပြဿနာတွေပဲဖြစ်ပါတယ်။မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုရားအဖြစ်မျှဝေပေးခဲ့တာကတော့ hip-plus ရဲ့ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုရားအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုဆုံးကြည့်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။